ကျွန်တော်တို့ပင်ဆက်ပေးမဲ့တရင်ကတော့လုံချုံရေးဝန်ထမ်းများအတွက်လည်းတနေ့အလုပ်ချိန်၈နာရီသာတတ်မှတ်ထားရဆိုတဲ့တရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အလုပ်သမားအလုပ်ကိုင်းနဲ့လူမှုဖူလုံရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးထင်အောင်ဦးဆောင်တဲ့အဖွဲ့တွေဟာစက်မှုဇုံတွေမှာလှည့်လည်ပြီးအလုပ်ရှင်အလုပ်သမားတွေနဲ့တွေ့ဆုံကအလုပ်ချိန်ပေါ်ရှင်းလင်းပြောကြားမှုတွေအတွင်းလုံချုံရ
ဒီနေ့နားဆင်နေတဲ့လောက်ကိုင်းနေရပြီတနေ့လုံးချိန်ရှင်းနိုင်ထပ်ပို့ပါကအချိန်ဘူးကြီးခန်းစားခွင့်ရှိမှဖြစ်တယ်လို့ဒီကနေ့မနက်ပိုင်းရွှေပြည်သားစမှုဇော်ကနောင်ခမ်းမှမှာပြုလုပ်တဲ့တွေ့ဆုံပွဲမှာအလုပ်ယုံနဲ့အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနမှညွှန်ကြားရေးမှုချုပ်ဦးဝင်းရှိန်ကပြောပါတယ်။ တာပြင်အချိန်ဘိုးလုံးစိတ်ခိုင်းရမှာလဲလုံသားရဲ့သဘောတူညီမှုရှိမှာဒါအလုံးရှင်ကစိတ်ခိုင်းဝင်ရှိမှာဖြစ်ပြီးလုံသားဘက်ကသဘောတူညီမှုမရှိပါကအတင်းအကျပ်အချိန်ဘိုးစိတ်ခိုင်းဝင်မရှိပါဘူး။ဒါအပြင်အချိန်ဘိုးစိတ်မှုမရှိတဲ့အပေါ်မှာလဲအရေးယူမှုတစ်စုံတရာပြုလုပ်ခွင့်မရှိဘူးလို့သိရပါတယ်။လုံသားတွေကိုတနေ့အလုံးချိန်ရှင်းနိုင်စိတ်ခိုင်းတဲ့အခါမှာလဲရှင်းနိုင်ပြင်ပါချိန်မှာထ
အခုလိုလုံသားတွေအတွက်သတ်မှတ်ပေးထားတဲ့အလုံချင်းအချင်းဘိုးလုံချင်းစိတ်ခံရမှုတွေဟာပြည်တွင်းမှာအလုံလုံကန်လျက်ရှိတဲ့လုံသားအလုံးနဲ့သက်ဆိုင်နေရကြောင်းလုံချုံရေးဝန်ထမ်းတွေအနေနဲ့လည်းအကျုံးဝင်မှုရှိတယ်လို့သိရပါတယ်ရှင်။